Okay, ဒါဆိုရင်ကျမတို့အဓိက practice လုပ်သွားတာမိခုံပုံစံလေးက၃ခုပါဖြစ်သလားဟုတ်သလားလို့မေးချင် is it နဲ့မေးတယ်လုပ်ပြီးပြီသွားပြီးပြီလားစပြီးပြီလားလို့မေးချင်ပြီးပြီလားဆိုရင်ကျမတို့ has a plus for 3 present perfect tense နဲ့မေးတယ်ပုံမှန်အပြုအမူကိုမေးတယ်ဆိုရင် do they do you နဲ့မေးတယ်ဒါလေးကိုပြန်ပြီးတော့ practice လုပ်ကြည့်မယ် conversation 1မှာဒီပါနဲ့တူဖြည်းဖြည်းမှန်မှန်လေးဖတ်ကြည့်ပါမယ်အေးရပြောလိုက်တယ် is it your dog ဒါမင်းရဲ့ခွေးလားAnd also, I have a cat too. ငါမကြောင်တော့လည်းပဲရှိတယ်. Do they fight each other? သူတို့တယောက်နဲ့တယောက် fight တိုက်ကြခိုက်ကြသလား? No, they don't. သူတို့တကောင်နဲ့တကောင်မတိုက်ကြမတခိုက်ကြဘူးလို့ပြောလိုက်တာဖြစ်ပါတယ်. ဆိုကျွန်မနဲ့အတူတူဖတ်ကြည့်အောင်. Is it your dog? And also, I have a cat too. Do they fight each other? No, they don't. One more time, please. Is it your dog? And also, I have a cat too. Do they fight each other? No, they don't.Okay, the last time, is it your dog? And also, I have a cat too. Do they fight each other? No, they don't. Good. Now, please look at conversation 2. Conversation 2 လေးကိုကြည့်မယ်။ A ကမေးလိုက်တယ်။ Do they sleep way at night? ညဘက်ဆိုရင်သူတို့ကောင်းကအိတ်ကြသလားလို့မေးလိုက်တယ်။ B ကဖြေတယ်။ I don't know. မသိဘူးလေ. Why? ဘာဖြစ်လို့လဲ?ဆိုပြီးတော့ A ကပြန်ဖြေတယ်။ They feel sleepy in the class. အတန်းနဲ့ရောက်ရင်သူတို့အိတ်ငိုက်ငိုက်နေကြလို့ပါလို့ပြန်ဖြေလိုက်တာဖြစ်ပါတယ်။ Are sleepy?အိမ်လိုက်တော့ဒါဆိုကလေးတွေကညာဘက်ဆိုရင်မအိမ်ပဲနဲ့ကြောင်ရောက်တော့မှအိမ်လိုက်တဲ့သဘောကိုပြောတဲ့ conversation လေးပါ They sleep well at night I don't know why this feel sleepy in the class ဒါဆို let's practice one more time ဒီမှာဒီနောက်ခါလောက်ပြန်ပြီး practice လုပ်ကြည့်မယ် Do they sleep well at night I don't know why they feel sleepy in class good ဒါဆိုရင် now